မမရခိုင်သည်ဘေးကပါလာသောကိုထွန်းအေးကိုပင်ဂရုမပြုမီသူ့ကားကိုဒေါက်တာကျော်ထင်းအင်ကိုမောင်းခိုင်းရင်လိုက်လာခဲ့သည်လင်းယောက်ျားကွယ်လင်ခဲ့ပြီသူ့ရဲ့စိတ်ပင်ပန်းမှုများသည့်လည်းအစွန်းကိုရောက်သွားခဲ့ပါပြီကြည်ကွေးခြင်းသည့်လည်းအစွန်းကုန်သွားပြီမဟုတ်ပါလားယခုအချိန်တွင်ငိုရွေးပင်မရတော့နောက်ဆုံး၌မမရခိုင်ရင်တွင်အခိုင်ပြင်းဆုံးမှာတော့သူ့ရဲ့ချစ်လင်ကသူ့ကိုဆိုးပွားနဲ့အထင်းလွေးသွားခြင်းပင်ဖြစ်တော့သည်ဖြစ်ချင်းရဲ့အချိန်သူ့မှာမရလိုက်သူ့ချစ်လင်ထိုယုံမားချက်ကိုတမလွန်ထိယူသွားမှာတေချာသည်မမရခိုင်၏ယူဆချက်မှာလည်းမှန်ကန်သည်တကယ်တော့ကိုတင်အောင်သည်သဘောထားမိမပင်ကြီးစီကမှုစိုးဆိုင်အောင်နဲ့ညစာသွားစားသောမမရခိုင်တည်င်းကိုကြားကလေးကသူ့ရင်ထဲတွင်လက်သက်သာမှုများမှာပိုး၍ဆိုးလာခဲ့သည်ဒူရှင်ကသာနှစ်ယောက်ပူပေါင်းနေကြရဲ့အတွက်ဂျားကဖန်တီးမှုများပေါ်ပေါက်လာပါကယခုလိုအချိန်ဒီမှာဆိုးဝါးစွာရင်ဆိုင်ရမည်မဟုတ်ပေယခုတော့လွန်ခဲ့ပါပြီအန်တီငိမ့်တို့ကနှစ်ယောက်သွေးကွေးရေးကိုသာဖန်တီးခဲ့ကြသည်အမှန်တော့ကိုတင်အောင်အတွင်းနဲ့အောင်ပင်အချိန်ဒီများကဖန်တီးလာခဲ့သည်မမရခိုင်သည်ယခုမှသာနိုင်ငံရေးသမားမိမဘဝကိုရောက်ခဲ့ရပေမဲ့ယခင်ကဆိုဝါတူ၏သမီးအဖြစ်အထက်တန်းကြကြနေလာခဲ့သူဖြစ်သည်အာရမှုပျော်ရွှင်မှုတို့ကိုတင်းပြစ်ချက်ပြစ်ခံစားခင်လာရသောမိန်းကလေးတစ်ယောက်ဖြစ်သည်ကိုတင်အောင်နှင့်ညာကလေးကမမြခိုင်သည်စိတ်ရင်းခံနေရသည်သူ့ဝန်းစားသူရှာစားနေရ၍တာယာပျော်ရွှင်မှုတို့နှင့်ကင်းခွာခဲ့ရသည်နိုင်ငံရေးသမားမိမဖြစ်၍ဤဤယူရကျင်နာမှုကိုပင်တခြားမိမတွေလိုသူခမမခံစားရရှာပြီကိုတင်အောင်နဲ့အန်တီငိမ့်တခါတွေ့စဉ်ကလေမင်းနဲ့ရကတိကသူ့မှာအစင်းရင်ချင်းစင်းရင်နေလို့အခုလိုဇဝါတွေကသူ့ကိုအရေးပေးဂရုစိတ်ပြန်တော့လေမမြခိုင်ရဲ့စိတ်ဟာဟိုစည်းစိမ်တွေပေါ်မှာမတရားပဲနေပါမလားမောင်တင်အောင်ရေပြီးတော့စိုးဆိုင်အောင်ဆိုတာကလေအခါမရွေးမမြခိုင်ကိုအစင်းတဲ့မဲ့လက်ခံမေးကတော်တော်ဆွေးတာကွယ်ထိုစကားကိုကြားနေရ၍ကိုတင်အောင်ဖို့မမြခိုင်အပေါ်မှာအထင်လွင်းမှုများကသာတည်တဲ့သာ၍လေးနဲ့ခိုင်မြဲလာခဲ့တော့သည်မိမအတွက်လေစိတ်ညစ်တိုင်းထင်ရလုံးမှုများသည်ယခုတော့ကိုတင်အောင်ဤဘဝကိုလုံးဝဖျက်ဆီးပစ်လိုက်တော့သည်မမြခိုင်သည်တမလွန်သို့ပင်လိုက်၍ရှင်းကျင်သည်သူဤချစ်လင်မြတ်တာကိုကိုတင်အောင်အပေါ်နှိမ့်ွင့်လိုဖြူစင်ခဲ့သည်လာရောက်ဤအမြခြင်းနဲ့အတူတည်မြဲသောသူ့အချစ်ကိုလည်းသူခမရတိုင်တည်၍ရှင်းပြကြသည်ယခုတော့မမြခိုင်အဘိုးမြက်ွေတွင်တပတ်သက်စီရင်ချက်အရှခရသောတရခံလိုဖြစ်၍နေရှာတော့၏ယွန်စရာကောင်းသောအတိတ်ကြီးကိုလည်းမမြခိုင်အတွက်ပေါ်ပေါက်လာပြန်တော့သည်ဒီအတိတ်ဖြစ်စဉ်ကြီးကိုသူမှပြန်တွေးလိုက်တိုင်းယွန်ရှာကြောက်ရွံ့ုံဖြစ်လာခဲ့သည်ဒီအတိတ်ကြီးကိုသူကလုံးဝမေ့ပြစ်ခြင်းနဲ့ဒီတိတ်ကြီးပေါ်ပေါက်ရာဒီပတ်ဝန်းကျင်မှာရုံးကန်ထွက်၍အဝေးကိုထွက်သွားလိုက်ခြင်းသည်သို့သောပတ်ဝန်းကျင်မှာထိုးထွက်၍ရောက်ကောင်းရနိုင်မီအတိတ်ဖြစ်စဉ်များကတော့သူ့ရဲ့နှလုံးသားထဲမှာဆွေးမြင်းနေမိတာဖြစ်သည်မမြခိုင်သည်ကားပေါ်တွင်ထိုင်နေရင်းရင်းထဲမှာဆွေး၍လာသည်မမြခိုင်အခုဘယ်သွားမှာလဲကိုထွန်းအေးကလှမ်းမိလိုက်မှပြင်မမြခိုင်သည်တတိယလာ၏တက်ပြင်းကိုရှာလိုက်ရင်ဒေါက်တာကျော်ထင်းအင်ကိုဒါပဲပြန်ဖြေလိုက်သည်အတိုက်သည်မိုင်းမုံရမှတဖြည်းဖြည်းပေါင်လာသည်ယခုတော့ကြောက်မက်ဝေကောင်းသောအတိုက်ဤပကြီကားတစ်ချက်ပေါ်တွင်ပေါအုံတိကျနေပါပြီမမြခိုင်သည်ဒေါက်တာကျော်ထင်းအင်ဘိုကိုအမတ်မထင်တက်သွားမိသည်ခိုင်ခိုင်ဒီမှာမနေကျွန်တော်ဘူးအန်ကေခိုင်သွားပြစီတော့ခိုင်သည်ရှိတ်၍ပူဆေးသမျှကိုယခုမှဖိုးထုတ်ခါငိုနေတော့သည်ဒေါက်တာကျော်ထင်းမှခိုင်မခင်နဲ့ကြောင်းနေပတ်ဖြစ်၍ခိုင်ကိုအလွန်ဂရုစိတ်ရှာသည်ကိုမလေးအညွန့်နဲ့ပဲကွယ်တက်လန်းတွေရှိသေးတာပဲတည်ဆုံရတာတွေကွေကွင်းရတာတွေဟာလေဆုံးချုံချင်းမှပဲဒီလိုဆုံးချုံမှုရဲ့နောက်မှာအချုံးနေကြီးဆက်မလိုက်စေနဲ့ကိုရဲ့တိုးတက်မှုကိုအဆုံးရှုံးမခံစေချင်ဘူးဒေါက်တာကျော်ထင်းလေးခိုင်ကိုစင်နာစွာပြောပြနေသည်ညွေဦးလီများသည်ခက်ပြင်းပြင်းတက်ခတ်နေ၍အပြာပွင့်ခက်များနဲ့ပွားလွာသောခန်းစည်းကလေးများမှလွတ်လွတ်လူကလှုပ်ရှား၍နေသည်ပ
ཁས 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 mountain aw ha ma tin le be naw ta ni ma lou ngan rwe lou yin ne cha song a ma be main kle ye de lo cha song bon myo ko kha yi wa ma ni ba bu a khu do tan pya chan ne chi ya de lo be a yet tama a phit ne ti ya de bwa ko kha yi be lo phi ya ma le pi lo a tet shin ni yin daw a yet ta khwat law ne me ma ti ya po ma tit sa ma shi ye tu ha ma thain thain nai ne lu ha tai pi a po be tit sa shi ye so lo be tu wa yong ma ma le ཁང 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 ཤན གི ལ མེ ཁལ མ མ ཁ ཁེ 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 ཁང གོ གོ བདུ གོ ལེ གན ཅོ ཟོ མ རེ ལེ ཁང ལེ ཏོ ཏོ དེ མ ཝིན མི སན ཅེ མེ མེ ཏི ཡེ ཨ་ཏ་ཡ མེ མ མོང ག ས་ བེ ཁང གོ བདེ ཏེ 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 ཡེ ལུ ཡུ ས་ ཅི ནེ ལ ཡེ ལེ ཏོ དི པ ཝན ཅེ མ ཁང ལེ སམ ནེ ཅན ཏོ བུ ཏོག་ཏ་ ཅོ ཏེ མ ཏ ས་ ས་ ཁང ཉི ཡ་ མ ཨོ མ ཏོ བེ ཉེ ན ནེ མ གོ ལེ སིན ས་ ཨོ མ བོ མ ཉེ ན ནེ མ བུ ཨན གེ པི རང སུ ཟེ ལུ ཡེ གོ བེ ཁང ལུ ཏོ མེ མམ্য ຂ ཁང ກໍຕ້ອງຢູ່ມຍດີກໍດໍຕາຈູເທນໃຊ້ມິລາດີມມ্য ຂ ཁང ດີນົາແທ້ບາບ້ຽວມິກໍຕາສ່ອງເນຍາມາຕຸມຽລົງກະປະດິນກໍຍောက်ຕ້ອງແປນດີອະທິຈັນດີຕໍ່ຕຽຍຄະເລມາປຽນຖັນຊວາຫຼົ່ວຊານີດີຕັນໄນຕະມຍຕຶກ້າຍກໍປີ້ດ້ວຍນີບົງຍາອີດະແກ້ສໍໂລແລຕຽຍມາຊູນີບາບີອຍອງກະວາພ່ອຍຢູ່ຕຽຍຈົກກະເລມຍາລີພ່ອຍນີບົງຍາດີນຸຍນ້ອງຫນຸຍ તું આતે લોંયે અટ્વે શેરે દુકા લે ખેયિન લાબાઈ મામ્યા કાઈ જે ને ટ્વિન ઠેકની ફિતવાતી તિયે વાતી અકાઈમા લિસ્વિન યે લેડી ટ્વિન પશા લે નીતી મજાકે મીમા વુયે યેંતત તવા લેબી કે કે મૈંગલી દા સોયે શિન ટંગ ગો પુમે નો હોકે મામ્યા કાઈ દી તિયે કો મિના લ્વે લાઈ કા ટોંગ ટોંગ યી યી બિન ફિએ લાઈ બારો દી တက်တက်တက်ထုနေသောကြောက်စစ်တန်သည်စိတ်ညင်သောတင်းဆိုင်ပတ်ဝန်းကျင်ကိုထိုးပေါက်နေသည်လေမြားလဲဖြင်းညင်းစာတိုက်ခွက်၏ကြည်ကွဲဝန်းနေခြင်းဤတရုတ်ကိုဖော်ပြလျက်ရှိသည်မမ্য ခိုင်ဤလေစည်းနှက်ပြသည်လေထဲမှလွင့်လွင့်လူ၍လုံချင်းနှက်ပြမှလဲဖြင်းညင်းစာရွှေ့လျားနေသည်ကြောက်ထုသမားများအားလိုအပ်သည့်ထင်သည့်နေရာများကိုမမ্য ခိုင်ကပြောပြလျက်ရှိသည်ရေးဖို့ထွန်းအိပ်သည်လဲစရက်အရိုက်တွင်ထိုင်ရ
ကရုမပြုမီသူကပါလာတော့ကိုထုံးအေးကိုပင်ကရုမပြုမီသူကပါလာတော့ကိုထုံးအေးကိုပင်ကရုမပြုမီသူကပါလာတော့ကိုထုံးအေးကိုပင်ရှမ်ပန်ရံကလူတို့ကမင်းနေခြင်းကိုခံကြရရှာသည်တတို့ဤတင်းဆိုင်မြေပုံသည် လူတို့ရှိပွားအောက်တွင်နင်းမြောက်ရင်သူတို့ရာဇဝင်များသည်တိန်ကိုပြောက်ွယ်သွားတတ်သည်ယခုလိုကိုတေအောင်လိုတေဆုံးပုံမှာကလူထုကိုဘာမှလွမ်းလောက်စရာမကြံ၏အတိမတ်လေးမပြူကြတော့ပေယင်းဤလာတော့ရဲဘော်တစုတာဟိုစင်ကတစ္ဆာရှိစွာတိုက်ပွဲဝင်ခဲ့သောရဲဘော်၏တင်းချိုင်းကိုကရုပြုတော့သည်သူရာဇဝင်ကိုတသသရှိကြသည် မမရခိုင်အဖို့ဘယ်လိုပင်ကြဆုံးသည်ဖြစ်စေသူလင်၏ယခင်ကအနစ်နာခံချက်များကျိုးပန်းမှုများစွန့်စားမှုများကိုအတိမတ်ပြုရမည်လေးစားရမည်
အထိုင်းမှပြုထားမိမှာသူတာဝန်ဟုယုံကြည်သည်ထို့ကြောင့်ပင်သူ့လေဤကူဝဲအထိုင်းမှကြောက်စရုပ်ကိုထုလျက်ရှိသည်ယနေ့တွင်အချိုးကံ၍လက်ဆောက်တက်လျက်ရှိသည်ကြောက်စရုပ်ထုများကရှမ်းတောင်သူတို့၏ရာဒေးကိုတည့်ရွှာဖော်ပြထားသောရှမ်းစင်းရဲသောလူထုဘဝတရုပ်ပေါ်ပုံများဖြစ်သည် သူချစ်လင်၏ပဒေသရွေ့တော်လန်၏အထိုင်းမှအတွက်ထိုးကျောက်စီရုပ်ပုံသားလျင်အသင့်တော်ဆုံးဖြစ်သည်ဟုသူကယူဆထားသည်ကျောက်စီရုပ်ထုတန်များကတိတ်ဆိတ်၍သွားတော်သည်တိတ်ခတ်နေသောလေးတန်များကြောင့်တရှိရှိမြင်နေသောတည့်ရွယ်များမှအပါတင်းချိုင်းသည်ဆိုင်ညင်နေသည်မောင်မြခိုင်သည်သူ၏ချစ်လင်ကူပိုတို့တန့်စင်ခက်များကိုတင်ပြီးဖြင်းညင်းစွာထွက်ခွာလာခဲ့သည် ကိုထွန်အေးသည်ဘာစကားကိုမှပြောရွေးမရလောက်အောင်ပင်မမ္မြခိုင်အတွက်ဝန်းနေလာသည်ကားသည်တဖြည်းဖြည်းနှင့်တင်းချိုင်းမီမှထွက်လာခဲ့သည်မမ္မြခိုင်သည်လောကတွင်မဖြစ်မနေကြိုးစားရွေးလာခဲ့သည်ဘာပဲဖြစ်ဖြစ်ဖြစ်ရမည်ဟုသာယူရချက်များဖြင့်လောကကြီးကိုဝင်ခဲ့သောလေအမှန်မှမူသူဖြစ်ချင်တာတည်းကမဖြစ်ခဲ့ပေမန်သည်မမ္မြခိုင်သည်သူ့မမဖျားနှင့်ဝေကတိက တရားဓမ္မကိုလည်းမိခဲ့သည်သူကလောကကိုစိုးပိုင်သည့်အနေနဲ့အစဉ်မြင်ခဲ့သည်စိုးပိုင်သလိုလေလောက်ကင်ကြိုးစားခဲ့သည်သို့သောဖြစ်ပေါ်လာသောအကြောင်းတရားများကိုသူမှမစိုးပိုင်သူ့တဘာဝအလျောက်ဖြစ်ချင်နာသည်တာဖြစ်လာခဲ့သည်မမ္မြခိုင်သည်မှာခဲ့၏အနတ္တသဘောတရားကိုမင်းယူနေခဲ့၏ယခုတော့သူမှလိုချင်နာတွေအလုံးဆုံးရှုံးခဲ့ရလိမ့်မည်သို့သော မမ္မြခိုင်သည်စိတ်ကိုနားရွေ့မရသေးပေတခါကဘဘထန်တဲ့ရွေးပန်ခဲ့ဘူးသောအကျဉ်းလိုချင်ခြင်းသဘောတရားတို့သည်မရထို့သောအရာတို့ကိုထက်ကားထက်ကားတောင်းတခြင်းသည်လည်းဒုက္ခဟုသောပြစ်စရာအဆရှိသောတရားပိတ်များကိုလည်းရွေးဖက်ရန်မင်းယိုနေရှာသည်ရှင်းတောင်ကိုသွားရန်သာတပြင်းပြင်းနှင့်ပင်ပန်းကြီးစွာဖြစ်နေသောသူ့ရဲ့စိတ်ကိုအလုတ်တစ်ခုထပ်ပင်းနေပေ ပြောင်းလဲပြန်ကြိုးစားနေသည်ဒီမှာမမ္မြခိုင်ရေပြည်တော်စုစည်းလုံးမှုအတွက်မမ္မြခိုင်ရှင်းတောင်ကိုသွားမဲ့ရေချက်ကိုကျွန်တော်မဖြစ်ချင်ပါဘူးဒါပေမဲ့လေဒီမှာခမည်းအားရဲဘော်တင်အောင်စနစ်တယောက်အနေနဲ့သူ့ရဲ့ဂုဏ်ကြီးကိုစီရင်နဲ့အမျိုးသမီးတွေကိုကုညီစေချင်နေရဲဘော်ထွန်းအေးသည်ကိုတင်အောင်စီမတဆင့်တန်ရိုးစင်ညစ်တွေနေရှာသောမမ္မြခိုင်ကို ထိုမြဝေဝေးလန်လန်ကိုမသွားစေချင်မီမမ္မြခိုင်ကမူသူ့ဆုံးဖြတ်ချက်ကိုမပြင်းတော့ပြီကျမလေးဟော်တွန်းကအဆွေးလန်ထားတဲ့စိတ်ကိုတိတ်မုန်းခဲ့တယ်ဒါပေမဲ့အခုတော့အန်တီငင်းနဲ့ဆိုရင်တော့ကျမဒီနိုင်ငံကြီးကိုမလုပ်ချက်ဘူးအခုမြေပေါ်မှာကြံရစ်တဲ့အမျိုးသမီးနိုင်ငံကြီးဟာဒုံငင်းခင်နိုင်ငံကြီးပဲမဟုတ်ဘူးလားဒါဟာမဟုတ်ဘူးလားဟုတ်သလားဆိုတာကျမမိကွန်းကိုသာဖြေပြီတော့ နိုင်လွန်နဲ့လိုင်စင်ရရေးကြားထဲမှာသာတောင်းနေတဲ့နေချင်းသားတဲ့အမျိုးသမီးနိုင်ငံကြီးကိုကျမမဝင်ချင်တော့ပါဘူးဒါတော့ဒါပဲပေါ့ဒါပေမဲ့မကြာခင်နိုင်ငံကြီးနေပြည်မှာဒုံငင်းခင်ရဲ့အကြောင်းတွေပေါ်လာပြီးနောက်ပိုင်းသူ့ကိုဝိုင်းပေးကြမှာပဲဝိုင်းမပေးတဲ့အပြင်ပါလီမန်ထဲတောင်သူရောင်းနေပြီပဲဟာအိုလေသူများလင်များကြားထဲမှာလေဝင်ရှုံနေတာပဲရှစ်စရာကောင်းပါလေ ဒါကြောင့်လေလူတို့ဟာနိုင်ငံရေးသမားတွေကိုအပြစ်တင်နေကြတာပဲကျမအမင်းဆိုရင်နီးလွန်းနေလို့ပြောလာမှာပဲတဏိကပါလီမန်ထဲမှာဒုံငင်းခင်တင်တဲ့ပြည်တစားပပျောက်ရေးဥပဒေဆိုတဲ့အဆိုဟာဘလို့ရှိစရာကောင်းတယ်လဲကျမအမင်းကတော့သူတို့လက်အောက်မှာအခုရှိနေတဲ့ပြက်စီးနေတဲ့မိန်းကလေးတွေခိုးလို့ရထားနာတွေတောင်းနဲ့ရှိဖွင့်စမ်းပါအောင်ဒီစနစ်ဟာမပြောက်ဘူးခမည်းရဲ့ထင်မြင်ချက်တွေကိုလေ ဖော်နိုင်သားပဲပြ။အိုးကျမကတော့မဆက်ဆံရှင်တော့ပါဘူးဆို။ဟိုတပွေကခိုးခိုးရမယ်မိန်းကလေးတွေကိုစုဒီတပွေကဂေဟာဆောင်နဲ့ထွက်ပြေးလို့သာပြတ်ကုန်မယ်ဒီစနစ်ကတော့မပြောင်းနိုင်ပါဘူး။ပြည်တစားဘာကြောင့်ဖြစ်ရသလဲဆိုတာရှာနိုင်ရမယ်။အရွယ်ရောက်ရင်လူတိုင်းဟာအိမ်တော်ပြုတ်ချင်တယ်၊သွေးသားပြောင်းလဲပြီးအိမ်တော်ပြုတ်ချင်တန်ပါရဲ့နဲ့လူတန်းစီယုံလေးရှင်းရှင်းပြောရရင် ထမင်းနမ့်မှန်ယုံဆောက်ရယုံလေးဖြစ်တဲ့အိမ်တော်ကြီးကိုမဖန်တီးနိုင်လို့ပြည့်စင်ကြတာတွေလည်းရှိတာပေါ့အခုလိုကစစ်ကရေဖြစ်နေတဲ့စီးပွားရေးစနစ်ကိုပြောင်းလဲမပြစ်နိုင်သမျှပြည့်တစားလောကလေးမဖြောက်ဘူးပဲကဲဒီလိုဆိုခမည်းရဲ့ယူကြစက်တွေကို
ပြနိုင်သာပဲခမရလိုလာတဲ့လမ်းစဉ်ကိုခမရကိုယ်တိုင်ကောင်းဆောင်ပြီးလုံနိုင်သာပဲမမြခိုင်သည်ဘာမှပြန်မပြောပြည့်ရတာကြည့်နေမိသည်သူသည်ကိုထုံးဤပြောသလိုဒီပတ်ဝန်းကျင်ကိုပြန်ဝင်နိုင်မှာလားတကူသူမန်းစကြည့်နေသည်ကိုထုံးဤအတန်သည်ပေါ်လာပြန်၏ခမရလိုအမြကနေပြီး ဖြိုးပြမဲ့လမ်းစဉ်ကိုမလိုက်ကြခင်မစခင်သူတို့ခိုးလို့ရဌာနတွေဖွင့်ထားတာကိုပဲကျေးဇူးတင်အောင်မေးဘင်းနေမမြခိုင်ဒီမှာနေမယ်မဟုတ်လားမနေဘူးလောက်လေမလောက်ချင်ဘူးသူတို့တွေနဲ့တွေ့ရမှာကိုကျမကြောက်တယ်ကျမအယူဆတွေကိုလေသူတို့လက်ခံမှာမဟုတ်ဘူးတကယ်တော့ကိုထွန်းအေးမောင်မောင်ပြောခဲ့တယ်လို့ပဲတိုးခိုသွားကြတဲ့မိန်းကလေးတွေထဲမှာလေတကယ်ကိုစားတက်ပြီး စိတ်ထားမြင့်မြတ်ကြတဲ့မိန်းကလေးတွေအတော်များတယ်သူတို့သာတုံးမခိုးရင်ဘယ်လောက်တောင်တန်ဖိုးရှိလိုက်မလဲသူတို့ရဲ့လုပ်ရည်ကံရည်တွေဟာမခေဘူးအယူအဆတွေဟာလည်းကျဲဝင်းနေအခုတော့တိုးခိုသွားတော့နှမျိုးစရာကောင်းတာပဲကျမတို့လုံးဝလှုပ်ချင်စိတ်မရှိတော့ဘူးအဲ့ဒါကတော့ခမရမားတာပဲမမြခိုင်ခမရကဝေဖန်ရေးသမားတသက်ဖြစ်နေပြီလှုပ်လည်းမလှုပ်ဘဲနဲ့ပြောလို့အိုးဒီလိုမထင်ပါနဲ့ ကိုထွန်းအေးကိုသာပြောပြတာကျမကိုကဒီပတ်ဝန်းကျင်ကိုပြန်တိုးချင်တော့ဘူးမမြခိုင်သည်နောက်ဆုံးပြက်ပြက်ပြောလိုက်သည်သူသည်တကယ်တော့လေနိုင်ငံရေးလှုပ်ရှားခဲ့သူအမျိုးသမီးတယောက်မဟုတ်ခဲ့ပေရခုလိုအကွက်များများစီ၍ကွက်ကြုံနေနိုင်မှတိုးယုံကြနေသောနိုင်ငံရေးခြေလှမ်းများတည်းတွင်တကယ်လေသူတိုးနိုင်လိမ့်မည်မဟုတ်သူ့ကိုယ်သူလည်းမယုံပေသူ့ယောက်ျားကိုခွဲ၍နေလိုက်မိသောအချိန်ပိုင်းကလေးများက သူ့အားအကြီးဆုံးဒုက္ခကိုပေးခဲ့သည်ကိုပဲယူကျုံးမရဖြစ်နေမိသည်ပဒေတရီတိုက်ပွဲသည်အချိန်ညံ့သွားတော့၏ဒါကိုခိုင်ကပိုး၍ကြည်ကွေးသည်နှွေဤလှပသောတခါကညကိုမမြခိုင်ကပြန်၍လွန်းဆွတ်နေမိသည်မောင်ကဆိုခဲ့သည်မဟုတ်ပါလားနှစ်ကိုစံကြံတိုင်းဝေးရွှေပြည်တို့မြို့တိုင်းဝေးဆိုတာလေအိုးမောင်မောင်ရေဒါဟာ ဖြစ်လာမယ့်နမိတ်ကိုရိုးရိမ်မှဖော်ပြလေသလားအခုသူ့မောင်မောင်လည်းမရှိတော့ပါသူမျှော်မှန်းခဲ့သောရှမ်းလူတူဤလွတ်မြောက်ရေးရွှေပြည်တို့လည်းမြို့တိုင်းဝေးသွားပြန်ပြီကိုကျက်တရာပျက်စီးမှုသည်အရေးတော်ပုံကြီးတစ်ခုလုံးကိုဖျက်ဆီးပစ်လိုက်၏မမြခိုင်သည်အတွင်းများတဲ့ရှင်တေးတွင်နာလျက်သာရှိတော်၏အခုတော့သူသည်အတိတ်အနာကပြစ်စုပန်တွေကင်းမင်နေသည် တွေ့တာရမေထောက်ထားရမေသူသူတွေမရှိတော့သူသည်ထီထီးချင်းနဲ့လောကကိုဆက်၍သွားရုံမီတွေးမိတိုင်းခိုင်သည်အင်ကေတင်ကြုံနဲ့စကားပြောနေစဉ်ဘတွင်းအပြင်တွင်မြင်ခဲ့ရသောရောရွက်ကိုသာပြန်လေမြင်အောင်မိနေသည်သူရင်ထဲမှာလေလိုက်လိုက်နဲ့ရှင်ဘူးတလို့ဖြစ်လာသည်တရွက်ကလေးဘဲကူများကျွေသွားပါလိမ့်မလဲအခုကမူသူကတော့ ချင်းတောင်ကိုသွားတော့မီကိုထွန်းအေးရေးဖို့တစုကလေဘယ်လို့မှမပြောကြတော့မမြခိုင်အေးအတိတ်ပုံပြင်သည်ပြီးဆုံး၍သွားခဲ့လေပြီ။ယင်ချမ်းရောကျုံမင်းမှာတက်ပြင်းကိုပြိုင်သူရှာလိုက်ရသည်။မမြခိုင်ကိုကျင်နာစွာကြည့်မိသည်။မမြခိုင်သည်ကလထိုင်နောက်တန်းကိုမီ၍မျက်စိကိုပိတ်ထားသည်စိတ်လှုပ်ရှားသည်နှင့်အမျှနှက်ခမ်းများကဖြော့တော့နေသည်အတိတ်ကိုလေလွန်စွာမှနာကျင်နေပုံရသည်။ကျုံမင်းက ညင်သာစွာတက်ပြင်းရှိလိုက်ရင်တိတ်တို့တွင်းစီရပါပဲဒါပေမဲ့ခမရတို့နှစ်ယောက်စလုံးစေနာကောင်းထားကြရင်ကနေဖြစ်ကြရတာပဲရှင်ဒီမှာရုံမှမှုတွေမပါခဲ့ပါဘူးခမရကလည်းသူ့တာဝန်ကိုယူချင်တယ်သူ့လုပ်ငန်းတွေကိုအောင်မြင်စေချင်တယ်သူကလည်းခမရအတွက်ပြန်မကြည့်ပေးနိုင်တော့ခမရဘဝရဲ့တိုးတက်မှုကိုခမရဘာသာခမရကျိုးပန်းတာကိုပဲအောင်မြင်စေချင်တယ်ဒါပါပဲမမြခိုင်ရဲ့ အတိတ်ဆိုတာကတော့ပြုတ်သွားဘူးပဲဒါပေမဲ့စူးစမ်းပြီးတော့ဖြေးချရမှာပဲလေမမြခိုင်သည်ဖြင်းညင်းစွာမျက်လုံးကိုဖွင့်လိုက်သည်ပြတင်းပြင်ပတွင်လရောင်ကဝေးထင်ရည်နေသည်လန်လန်ကလုံပန်းရွာလေးတိတ်ဆိတ်နေသည်ကပတိန်လင်ချန်းသည်ပြင်းထန်သောအေးကိုကာကွယ်နိုင်ရန်မီးလင်းပေါ်မှာထင်းကိုထပ်ထည့်ရင်းအေးပြီးတာလေပြီးခဲ့ပါပြီလေငိုးလို့လေ အတိတ်ကပြန်လာမှာမဟုတ်ဘူးလောကမှာငိုလေးမငိုကျွန်တော့ဘူးငိုစရာလည်းမရှိတော့ဘူးရီလည်းမြင်ကျွန်တော့ဘူးမမြခိုင်သည်တည်ငြိမ်စွာပင်ပြောလိုက်ရမှကဲ
ညလေအတော်နဲ့ပြီခရီးဆက်ထွက်ရအောင်အိတ်ချဆိုလားညတန်းတော်နေရောက်သည်ခေါင်းကိုညှိပြလိုက်၏အိတ်ခမ်းတို့သူဝင်သွားသည်ကိုလှမ်းကြည့်ရင်ထိုင်နေခဲ့ကြသည်ဒုတိယကညတန်းအိမ်ရဝင်ခဲ့ပြီကိုကျော်မင်းတယောက်သာဘေးလေးပေါ်ဘေးတွင်ကျန်ရခဲ့သည်ရွာစီမှာကျဲ့ဤလင်းတွဲစွာတုန်တန်ကလေထဲမှာပြန်ဝင်လာသည်နေမုံများတဖြည်းဖြည်းကျလာ၍ဝင်းစုံနေသော လာယုံမှာတဖြည်းဖြည်းမုံမုံလေးဖြစ်တာကြံခဲ့သည်သိရွယ်စိမ်များသည်လည်းလာယုံအောက်တွင်ငွေယောင်နှင်းဆက်ပိတ်ဖြန်းထားသည်မမြခိုင်၏ယူဆပုံများကိုကိုကျော်မင်းကသဘောကျနေသည်ဖလန်းကထွက်လာကလေးကမမြခိုင်၏လှုပ်ရှားမှုကိုကိုကျော်မင်းကကောင်းစွာဂရုစိုက်ခဲ့သည်ယခုမမြခိုင်၏လွန်ခဲ့သောအတိတ်များကဘဝ၏အခက်အခဲများကိုရင်ဆိုင်ဖြေရှင်းခဲ့ပုံများကိုလည်းပြန်လေတွေးရင်က သဘောကျခဲ့သည်ရှမ်ပန်ရခမိမတမတာစိတ်ကလောကကိုအရှုပ်ပေး၍အရှုံးပေးခြင်းသည်ကိုလည်းရိုးသားစွာဖော်ပြသောမမြခိုင်၏စိတ်ကိုသူကချစ်စပွဲဟုမြင်အောင်လာသည်ချစ်စပွဲကောင်းသောစနီးအားအတူနေခဲ့ရာမှဆွဖြစ်ကွယ်လွန်သွားရရှာသောရဲဘော်တင်အောင်ကိုလည်းသူ့အစာကြည်ကွင်းနေမိသည်မမြခိုင်နှစ်ပေါင်းမြင်မြကြကြရှင်းတောင်တွင်နေပါမလဲ ပမာပီမကိုလာကလာပါအုံးမလားဆိုတဲ့အတွေးချက်များသည်သူ့ရဲ့အုံနောက်ထဲတွင်ပြည်လာ၏သူနှင့်ဘာမှမဆိုင်ဟုကြိုးစားဖြေဖြောက်သူလဲမရပေတညလုံးပင်တွင်ရင်တွင်ရင်ကတကောင်ကျိုးနှစ်ချက်ဒီလောက်မှအဲ့ရောင်ကိုထလာခဲ့သည်နေရောင်များသည်ပဒိမလင်းနေကြသည်ရှင်းတောင်သူတို့၏သရှင်တန်ထင်းခုတ်တန်များနှင့်ရံပန်ရင်ခါကြက်တုံတန်ဝတ်ဟုတန်များကပြန့်လွင့်နေသည် ကျော်မင်းတို့နှစ်ယောက်သည်လည်းနေတော်မြင့်မအဲ့ရကနိုးလာကြသည်အပြင်ဘက်တွင်မနှက်စာအတွင်အသိဖြစ်နေပြီသူတို့နှစ်ယောက်သည်ဇပွဲမှထိုင်ရင်းနှင့်မမြခိုင်ကိုစောင့်နေကြသည်မမြခိုင်သည်စိုးစိုးကပင်ထား၍နန်းနှက်စာအတွက်ပြင်ဆင်ထားခြင်းဖြစ်သည်မကြာခင်သူသည်အနွေးတွေများကိုတည့်ရစာဝတ်ရင်ကကိုကျော်မင်းတို့စီကိုရောက်လာသည်ရင်းတန်သည်မမြခိုင်ကမိမိပျော့ပျော့ထားခဲ့သောအတိတ်ကို သူတို့ပယောကဖြင့်ညကပြန်နိုးမိတို့ကြောင့်မမြခိုင်တညလုံးစိတ်ဒုက္ခရောက်ရသည်ဟုအောင်မိမိသည်ကျမကော်ဖီတောက်ပြီးပြီဒါနဲ့ကျမကိုခွင့်လွှတ်ကြပါရှင်ကလေးကိုဆက်ပြီးတော့မလိုက်ပြစေနဲ့တော့ဖိုးဝတ်တဝိုက်ကိုဖြတ်ပြီးကျမသွားတော့မေဗျာကျွန်တော်တို့နဲ့အတူလိုက်မဲ့ခရီးစဉ်ကိုဖြတ်လိုက်ပြီလား ကျော်မင်းအမေကိုမမြခိုင်ကခေါင်းညှိ၍ဖိလိုက်သည်သူတို့နှစ်ယောက်စလုံးညင်နေကြသည်မမြခိုင်သည်သူ့အိတ်ခန်းကိုဝင်သွားသည်အိတ်ရလိုက်နှင့်ပစ္စည်းများကိုစုဆောင်၍နေသည်ကျော်မင်းသည်စိတ်လှုပ်ရှားနေ၏ဘာလို့ရမှန်းမသိအောင်ဖြစ်နေသည်ခွေးရက်ကလေးစစ်နေပြီယနေ့နေ့လေကလေးကိုအရောက်တွင်လေရင်ပြန်တဲ့တခါတည်းဆဲ၍ပြန်ကြရတော့မီရခင်ကဆေးရုံတွင်ပြင်းရည်ညှိမှုကလေးသည်မ ရခုတော့မမြခိုင်နဲ့အနီးဆုံးဖလန်းကိုပင်ပြန်၍သွားခြင်းသည်ဆီယာမကိုကလေးထီတို့ရောက်အောင်ခေါ်ပါဗျာတင်းတန်ကလည်းလက်စည်ကျင်းသည့်ဆန်သားဖြင့်တိုက်တွန်းပြန်သည်သူသည်မမြခိုင်ခန်းလေးကိုဝင်လိုက်သွားသည်မမြခိုင်ကအထောက်ပိုးများကိုကူညီပြင်ဆင်ရင်းနှင့်သူ့ရဲ့မျက်နှာကိုကြည့်ကွေးစွာကြည့်နေမိသည်ရှင်ဘာဖြစ်နေတာလဲနေမကောင်းဘူးလားမျက်နှာလည်းမကောင်းဘူး သူသည်မမြခိုင်ကိုဟန်ဆောင်၍မရစစ်သားဖြစ်သည့်အပြင်လူတစ်မျိုးကလည်းဖြစ်နေပြန်သည်ကျွန်တော်နေကောင်းပါလေဒါပေမဲ့ဆီယာမကျွန်တော်တို့နဲ့အတူမလိုက်တော့ဘူးဆိုတဲ့အစီအစဉ်ကိုမပြောင်းတော့ဘူးလားဟဲ့အဲဒါပဲမမြခိုင်ကဖြစ်သည်ဂျုံမင်းသည်ဖွဲ့ဖွဲ့နှွေ့နှွေ့နဲ့တောင်းပန်၍ခိုရန်စကားလုံးများရှာတော်လဲမရပေနောက်ဆုံးအထုပ်အပီးတွင်မမြခိုင်ရှိဝဲမတ်တပ်ရက်လိုက်ရင်
အမေတို့ကိုကြိုမင်းကအီတို့ထင်သာသည်ကလေးတွင်သူတို့ထွက်သွားသည်ညတပြိုင်နက်မမရခိုင်သည်တနာစပွဲကြိုင်းရှာလိမ့်မယ်ဟုထင်သည်ယခုတော့သူတို့ကိုမမရခိုင်ကအရင်စွန့်ခွာထားခဲ့ပြီကျွန်တော်ဆ्यामမကိုတက်အောင်မေးတာပဲလင်းထန်သည်ကြိုမင်းပြောနေသည်ကိုနားထောင်ရင်ဘာပဲပြောပြောနော်ဆ्यामမဟာမိမတမျိုးပဲသူတို့နှစ်ယောက်သည်ပြင်းသွားကြလေ ခက်ပြပြနဲ့ပြည့်စည်များကိုစုဆောင်ရင်ကလေးကိုထွက်လာခဲ့ကြသည်ဆက်တိရှင်းတောင်မှကြုံမင်းတို့ပြန်ရောက်၍မကြခင်ပင်ဗမာပြည်မှတွင်တောင်းကျမှုများကစတင်၍လာခဲ့သည်ကြုံမင်းရဲ့လင်းထန်တို့ခွေးရမီစစ်စစ်မှလင်းထန်သည်ရှင်းလုံမပြုံနှင့်ရန်ကုန်တွင်လက်ထပ်လိုက်သည်ကြုံမင်းသည်လက်ထပ်ပွေးကိုလာရာမှသူ့အလွန်ပျော်ရှင်နေသည် လက်ထပ်ပွေးတို့မမရခိုင်တမ်းမှလက်ပွေးပစ္စည်းနဲ့အတူသူ့အတွက်စားတဲ့ဆောင်မှာတက်တက်ပါလာတော့ကြောင့်ဖြစ်သည်သူသည်စာကိုရွရရကန်ဤအခါခါဖက်နေမိသည်လင်းထန်တို့ပြုတ်တလားသူလဲပြုတ်နေသည်မမရခိုင်ကသူ့ဘိုးတလောက်ဂယုစိတ်တာကိုပဲသူကကျင့်နေပြီဒီလိုအတိမတ်ပြုတ်သည်ကိုပဲသူကဝန်တာလာပြီမမရခိုင်ဤစာမှာရိုးရိုးလေးပဲကိုကျိုမင်းတို့လူစုထွက်ခွာသွားပြီကလေးက သူတတိယကြောင်းနဲ့အစင်မဲအောက်မေကြောင်းကျမ်းမာရေးနဲ့နေရေးထိုင်ရေးအတွက်စုမွန်ကောင်းတောင်းကြောင်းပါရှိလေသည်နောက်ဆုံးစကြောင်းမှမူယခုအချိန်တွင်တကူလာဖြစ်၍ဗမာပြည်မှတွင်ပထောက်ပန်းများတင်းနေပြီဖြစ်၍သူသည်စွတ်စွတ်သောမူဥတွင်ပြန့်လွင့်လာမည်ပထောက်ပန်းများ၏ချိုးအေးသောရင်းနှံ့များနှင့်နှစ်သက်စရာကောင်းသူကြိုက်ကြောင်းလူကြုံရှိလျင်ပထောက်ပင်ပေါ်များကိုကျေးဇူးပြု၍ ပို့ပေးပါရန်မာသားသည်သို့တော်လည်းပရောက်ပင်ကိုပို့ရန်လူဂျုံကမတွေ့ခင်ကြုံမင်းသည်ဗမာပြည်မှအလေပိုင်းကိုတောင်းကျမ်းသူများနှင့်နှင်းရန်အတွက်ထွက်ခွာသွားရတော့သည်သူသည်မမရခိုင်ကိုအစဉ်တတိယဤအာသည်နှင့်တပြိုင်နက်မမရခိုင်စီကိုသာစာများတွင်တွင်ရင်းနေလေတော့သည်တခါတလေမမရခိုင်ထံမှပြန်စာလာတတ်သောလေမလာသည်ကများပါ၏ တိတ်ပွေးများရက်နာကျင့်တွင်လဲမမရခိုင်ကိုပင်တွင်းနေမိသည်အမှန်တော့မမရခိုင်ကိုသူကချစ်နေမိသည်ဒါကိုလေသူ့ကိုယ်သူသိသည်သူ့ရဲ့စိတ်ကိုသူကနားလေပါ၏သို့သောမမရခိုင်ကဆက်လက်၍သူမ၏ဘဝစက်ခွန်ကိုတခါထက်၍ဖွင့်ပါအောင်မလားရက်တန်ကပင်ရက်ထားတော့မလားဒီတန်တရာမှာသူ့ကိုနှိပ်စက်နေသည်ဖွင့်လဲ၍လေသူကမပြော၏ တိမ်မွေ့စာလူပြိုလှည့်ရန်မာလီနေရာကဝေးလွန်းလာသည်စစ်ပွေးမှအချိန်ကုန်နေသောသူ့ဖို့အချိန်ကလေးမရပါမမရခိုင်မုတ်ဆူမှဖြစ်ုံသာမကခလေးများပင်ရှိစေအောင်တော့သူကလက်ထပ်မိသာဖြစ်သည်သူသည်လာသာသောညများတွင်စစ်စခန်းတွင်နေရင်းကမမရခိုင်နှင့်အတူတိဆောက်မေအိမ်တော်ကြီးကိုအစဉ်တွေးတောနေမိသည်ဒါပေမဲ့မမရခိုင်သည်ယခုအချိန်တွင် သူ့ကိုတတိမရပါလိစားမမရခိုင်နဲ့နောက်တစ်ခါထက်တွေ့ရန်သူကဆုတောင်းနေမိသည်ဗမာပြည်မှရှိတောင်ကျမ်းသူများကိုနှိမ်နင်းရာတွင်ရှင်းကရှင်ချမ်းကရင်နီတို့မှတစ္ဆာရှိစွာပူးပေါင်းလျက်ရှိသည်သို့သောတောင်ကျမ်းသူများကပိုး၍ဆိုးရွားရုံသာမကကရှင်ရှင်းတောင်ကြီးပေါင်းမြို့များကိုပင်ကူးဆက်စာပြုလာသည်ပြည်တော်စုများက ပြိုကွေးရုံမီစစ်စစ်ရဲရင်စာပြုလာသည်နှင့်အမျှအခွင့်အရေးသမားအတွက်ဝန်သာစပွေးဖြစ်လာတော့သည်ကြုံမင်းထံကိုမမရခိုင်စီမှစာတစောင်ရောက်လာသည်သူသည်ပေါက်တွင်တိုက်ပွေးများဖြစ်ပွားရေးရှစ်စစ်တင်များနှင့်အတူတိုက်ပွေးများတွင်ဒဏ်ရာရသူတို့အတွက်ကူညီနေရကြောင်းနှင့်တိုက်ပွေးအလေတွင်သူရောက်နေကြောင်းကိုစာရောက်လာသည်မမရခိုင်အဖို့မှလည်းဗမာစကားကောင်းစွာမတတ်သောရှင်းလုံမပြိုတွင် သာသူ့အတွက်ဖော်ရှိသည့်ရှံပန်းရင်ကဗမာပြည်မကိုသူပြောင်းကျင်သည်ယခုလိုကိုကျိုမင်းတို့ပြန်သွားပြီးမှသူကတာလွန်၍အောက်မေးလွန်ဆက်လာသည်ဒါပေမဲ့အတိတ်ကဖြစ်ခဲ့သောအကြောင်းတွေကိုတွင်းမိသည်နှင့်တပြိုင်နက်သူကအလွန်တရာမှထိတ်လန့်ကြောက်ရွံ့နေမိသည်ဟိုပတ်ဝန်းကျင်ကိုသူဘယ်လိုနည်းနဲ့မှပြန်တိုးလို့ရမည်မထင်တော့ချင်းတောင်ကမူတာယာချမ်းကြီး၍ စိတ်တက်တွေကလေးညာသွားဖြင့်ယူသားကြသည်ဒီလိုပတ်ဝန်းကျင်မှာပဲ
ตัวก็เอเวนี่ลูกดีตัวอีจะมาอีเนี่ยปัญญาจะมาอีตัวจูบันนี่ยาติกาเกาหลีดีอยู่ซาดีเยอะคุโรเอเชนจานาโดคาดเวนเชนดาวอีตัววาโกตัวก็เนตลาดีมูอูดเวนปมาบีมากะลูมยามะคามียันไนอ๋อโซวานาโดโมเรนลีรังโกตัวก็แค่ไหนสิลาดีซาอูดเวนปัญญาโดเชอรี่เวนผิวผิวเคเคเลดีมาเลย นี่เสียมยาสูชวยเวชจะสุขให้กังนี่ดอดีสาวกามยาด้วยแล้วไม่เวียนไหนนิ่งเงี้ยนิ่งเวงกลิมยาโกด้วยไหนดีเช่นทางกบินตัวก็จะสูดินิมิดีตัวเองใส่เนื้อลงกูแซมีดินิอ่างเทิดได้ไหนก็ตบาวาอัดเวตัวก็บ่อยเข้มนี่ดอดีตาชงยามาเช่ลงมาเปลือกเลยไล่เวมาตัวเนี่ยตัวไล่เวนี่ดีเจ้าลูกเมงกลิดินเนี่ย ยี่นี่นี่เนี่ยตู้ยัดได้กูกูจะเนียดีไล่เวดีอ๋อเล่าตัวกูเล่าตีเมงกันเลยเดียวพี่ดีตู้ยาดีเอาไว้เลี้ยงดีดีเลี้ยงใส่ดีดีเกาเย่เชิงเวงเกาเลี้ยงใส่ดีดีเอ็นเวงเลยวันนี้จะดูกูไว้ไล่ดีดีอแมนโดไล่เวดีมั้งก็เช่นต่อมีตัวมีใจลูลูเป็นยาวจามยาเทอเล่ากูพูมูเล่าจ้าดี แต่บ่าวเดียวจีบีลายยงตามก้าสาวยนี้ด้วยมิมิรูปตามิมิจูบันยาตุมยาพี่วีกูเล่มยาจังไข่ต่างเดือนลาดีเอเดนจังพ่อกลิมยาหนีทุยหนีจ้าดีมีอาตัวพี่อาตางานอยู่ยี่เชนลงมาดูแลมาลาดูเลยอยู่ตาอยู่ชิสไปกลางลาดี